ဖင်လန်ကိုရုရှားတပ်ငွေတင်ပို့မှုရပ်ဆိုင်းလိုက်ပါပြီဖင်လန်ကိုတဘာဝတပ်ငွေတင်ပို့တာကိုရုရှားဘက်ကဒီနေ့မှရပ်ဆိုင်းလိုက်ပါတယ်ဖင်လန်နိုင်ငံဟာနေတိုးမြောက်အတလန်တိတ်စာချုပ်စစ်အဖွဲ့ဝင်နိုင်ငံဖြစ်ဖို့လျှောက်ထားတဲ့ပုံမှာရုရှားဘက်ကဒေါ်သာထွက်ခဲ့တဲ့ပြင်ဖင်လန်ဘက်ကရုရှားရဲ့တပ်ငွေတင်ပို့နေတဲ့ ဂက်စ်ပရွန်ကုမ္ပဏီကိုရူဘယ်ငွေကြေးနဲ့ပေးဖို့ငြင်းဆန်ခဲ့တာကြောင့်ခုလိုရပ်ဆိုင်းလိုက်တာဖြစ်ပါတယ်ဖင်လန်ရဲ့တဘာဝတပ်ငွေ300မှုပမာဏဟာတနင်္ဂနွေလုံးစောင့်ရင် 땅ွေဝယ်ယူသူတွေကိုယူအစားရူဘယ်ငွေကြေးနဲ့ပေးဖို့တောင်းဆိုလိုက်ပါတယ်ဒါပေမဲ့ဖင်လန်နိုင်ငံရဲ့အစိုးရပိုင်စွမ်းအင်ကုမ္ပဏီဖြစ်တဲ့ဂက်စန်ကုမ္ပဏီကတော့ပြီးခဲ့တဲ့အင်္ဂါနေ့ကအဲ့ဒီတောင်းဆိုချက်ကိုလက်မခံဘဲပယ်ချလိုက်ပြီးတဲ့နောက်ခုလိုရပ်ဆိုင်းလိုက်တာပါဂက်စန်ကုမ္ပဏီရဲ့သဘောတူစာချုပ်အရဖင်လန်ကိုပေးနေတဲ့သဘာဝတန်ငွေပေးဖို့မှုတွေဖြတ
ဒီကနေ့ရယူပြီးဒံငွေဖြည့်တဲ့နေရာတွေပုံမှန်အတိုင်းလေပတ်သွားနိုင်ဖို့ကတိပြုထားပါတယ်။